โอเคครับเนี่ยดาดีแต่เดี๋ยวเนี่ยเปิ้นโหจีเนี่ยจะได้นะญีกูมองลงมาเนาะครับเนี่ยดาเราเดี๋ยวเราမျိုးนี่ทีเซจิ๊ดออกมาโหดียอกาแลมาเบ้มาနေถ่ายได้ป่ะเนาะมีตาซุဝင်ตะตะซุရဲ့အိမ်ကိုဒါမီးရှို့ဖျက်ဆီးခံထားရတဲ့အနေထားလေးမြင်ကွင်းဖြစ်ပါတယ်ဒီမှာအိမ်ပိုင်ရှင်အမကြီးတယောက်လေးရှိပါတယ်ကျွန်တော်အဲ့အမကြီးကိုကျွန်တော်သတင်းရုပ်သံထိုင်နေမေးပေးပါမယ်အမကြီးဒီနားလောက်ခဏလာပြီးကျွန်တော်ဖြေပေးပါလားခင်ဗျဟုတ်ကဲ့ပါအမကြီးစိတ်တော့မကောင်းပါဘူးဒါပေမဲ့ကျွန်တော်နေ့လောက်မေးလို့ရမလားမသိဘူးမဟုတ်ကဲ့ရှိလေးနေ့လောက်ဒီနားလောက်လေးမှရပေးပါအော်အဲ့ဆိုရင်ကျွန်တော်စပြီးတော့ပေါ့နော်ဟာအမရဲ့နာမည်ကဘာလို့လဲမသိဘူးခင်ဗျနာမည်ကခင်ရဲ့လို့ခေါ်တယ်ဒေါ်ခင်ပါနော်ဟုတ်ကဲ့ဒေါ်ခင်ရဲ့ဟိုယောက်ျားဥပသန်ပါနော်ဟုတ်ကဲ့ယောက်ျားဘယ်မှာရောက်နေလဲမသိဘူးခင်ဗျယောက်ျားကဟိုမှာအပောင်လွှတ်လို့ရှိနေတယ်ဩအပြင်သွားလို့ရှိရနော်ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်ဒီဖြစ်စဉ်လေးကိုခဏမေးပါမယ်ဒီဟုတ်ကဲ့ဒေါ်ရဲ့နာမည်ကဒေါ်ခင်အေးရဲ့ဒေါ်ခင်အေးတို့ရဲ့အိမ်ကိုအော်မီးချို့သွားတာဟိုဘယ်သူတွေချို့သွားရလဲခင်ဗျာဘမစစ်သားရယ်နော်ဟုတ်ကဲ့အဲဘယ်နေရက်နေ့လောက်ကချို့သွားရလဲခင်ဗျာ19ရက်နေ့ဟမ်19ရက်နေ့ဩ16ပိုင်း19ရက်နေ့ဆေလာပိုင်း19ရက်နေ့ကချို့သွားတယ်ဟုတ်ကဲ့ချို့သွားတာမှာဟိုပစ္စည်းဆုံးချုံမုံတန်ဖိုးဆိုရင်350ကျော်လောက်ရှိမှာပေါ့နော်အိမ်တိုင်ရောပစ္စည်းရောအကုန်ပါသွားတယ်ဟုတ်ကဲ့ပါခင်ဗျာအော်မိသားစုဝင်ဘယ်နှစ်ယောက်လောက်နေထိုင်လဲ?သမီးနှစ်ယောက်ကြီးနေတဲ့တဲ့လို့အော်သမီးလေးနှစ်ယောက်ရှိတယ်။ဟုတ်ကို6တန်းတစ်ယောက်ရှိတယ်။ဟုတ်ကဲ့။ဟော6တန်းနေချလာတဲ့ယောက်အဲ့ဒီနေ့ခါကျတော့အိနေတဲ့နေတာဟုတ်ကဲ့အဲ့ဆိုရင်အကြီးရောအကြီးယောက်ျားနဲ့ရောသမီးလေးနှစ်ယောက်နဲ့ဆိုရင်4ယောက်နေထိုင်တာပေါ့နော်။အော်မိသားစုဝင်4ယောက်နေထိုင်တဲ့အခုလိုဆန်စပါးတဲ့အကုန်တူလောင်ထားတဲ့ဒီဟိုအတော်ရဲ့အိမ်မိသားစုဘဝလေးကိုပြက်စီးသွားအောင်အကုန်လုံးမီးချို့ဖျက်စီးသွားတဲ့ဘာတစ်ခုမှဟုတ်ကဲ့မကြံအောင်မိချို့ဖြတ်စည်းသွားတဲ့အနေအထားမျိုးဖြစ်ပါရခင်ဗျာဒါတိုင်းသားညီကောင်မောင်တို့ရဲ့သူတို့တွေရဲ့ရင်မက်တွေကိုဝင်ကြည့်လို့ရပါတယ်ဒါဆိုရင်ဘာမှမကြံတော့ဘူးကျွန်တော်မေးစရာတောင်ဘာမှမလိုတော့ပါဘူးခင်ဗျာအဲဆိုရင်အကြီးအနေနဲ့ပေါ့နော်အခုလို့အကြီးတို့ဘဝကိုဖြတ်စည်းသွားတဲ့ဟိုဟာအဲ့လူတွေဘာတွေပြောချင်တယ်လဲခင်ဗျာရောသူကိုလုံးဝမကင်တဲ့အဲ့လိုလုံးဝမကျင်တတ်ဘူးဟုတ်ကဲ့မကင်တဲ့အဲ့လိုဒီလောက်ဖြတ်စည်းသွားတော့ဟုတ်ကဲ့ပါခင်ဗျာအရင်တို့ဟုတ်ကဲ့ပါခင်ဗျာလုံးဝမကင်နဲ့ဟုတ်ကဲ့ပါခင်ဗျာအဲ့ဆိုရင်ခံစားနေလောက်ခေးလိုက်ရအောင်ဟုတ်ကဲ့ပါခင်ဗျာဟုတ်ပြင်ပြဲနားမှာဟုတ်ကဲ့လည်းမဟင်းစွာလည်းမဟင်းဟုတ်ကဲ့အဲ့ဆိုဟိုပါပေါ့နော်အခုလက်ရှိအုပ်ချုပ်နေတဲ့ဒီမြန်မာနိုင်ငံကိုအုပ်ချုပ်နေတဲ့အစိုးရတွေကအခုလိုဖျက်ဆီးသွားတဲ့လူတွေကိုဘယ်လိုတွေလှုပ်စေချင်တယ်လဲဘယ်လိုတွေပြောစေချင်တယ်လဲခင်ဗျာဟိုမှာနေနေလာလာဆိုလို့ဟာငါတို့ဟာပရော့ချ်မယ်ဟုတ်ပါညောင်ညောင်ပရော့ချ်ရယ်ဟုတ်ကဲ့ပါခင်ဗျာဟိုမှာပြက်စီလာဆိုအော်ပြက်စီသွားတဲ့ပြက်စီတိုင်မိုးတွေကိုပြန်ပြီးဟိုဟာဟိုငါမရဲငါမ60တားလေတခုလုံးမရှိငါမအော်ပြန်ပြီးရက်တူကြီးတားလေဘာမှမရှိတော့ဘူးဟုတ်ပြန်ပြီးရက်တူရှင်နေဟုတ်ကဲ့ဟိုနိုင်ငံတော်အကြီးအကဲတွေသိအောင်ဗားတွေပြောချင်တယ်လေခင်ဗျဗားတွေတောင်းဆိုချင်တယ်လေအေးအေးနိုင်ငံတကာကသိအောင်ဆိုပြီးသားနေငါကရေရပ်ပေးဆိုဆိုတော့အလုံးဟုတ်ဌာနဟုတ်အလုံးနိုင်ငံတကာကငါကပေါင်းဆောင်လို့ပြကြအောင်ပြောချင်ရင်ဟုတ်ကဲ့ဆီပြောရငါတင်နေရဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါခင်ဗျအခုလိုဖြေချပေးတဲ့အတွက်ကျွန်တော်တို့ဟိုကျွန်တော်နဲ့တကွဒီရုပ်သံကိုကြည့်နေကြတဲ့ညီကောင်မောင်နှမတွေကအကုန်လုံးကျေးဇူးလေးတင်ပါတယ်စိတ်လည်းမကောင်းပါဘူးခင်ဗျာကြီးရေစိတ်မကောင်းစမှာတဟားအရာငါမလေးမပတာပဲသိခါရဘူးဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်နော်ကြီးနော်ဟုတ်ကဲ့ပါနေစရာလည်းမရှိတော့ဟုတ်ကဲ့ပါခင်ဗျာဒါတော်တော်ကျွန်တော်ပြောပြလို့မရအောင်ပြောပြမဲ့စကားလုံးတွေမရှိအောင်ခံစားရတယ်ပေါ့နော်ကျွန်တော်ဒါတိုင်းရင်းသားညီကောင်မောင်နှမတွေလည်းအကုန်မြင်မှာဖြစ်ပါခင်ဗျာနောက်ပြီးဒီမှာလေးတက်ဆုံးပြီอ๋อนอกก็เลยแต่ซ้อมเอาไปดิมานี่ดูดิ2530 2530အော်အဲ့ဆိုရင်ဘာမှဟိုဟာလှုပ်ရှားလို့မရအောင်မိသားစုတစုအနေနဲ့မိသားစုတစုအနေနဲ့ဘာမှလှုပ်ရှားလို့မရအောင်ခင်ဗျာအိမ်သူရဲ့အိမ်နဲ့အိမ်ကိုအကုန်လုံးမီးရှို့သွားတဲ့
ရင်ကုန်းလည်းဖြစ်ပါတယ်စိတ်လည်းတော်တော်မကောင်းဖြစ်ရပါတယ်ခင်ဗျာဒီသားစုတွေဘဝတွေကအကုန်လုံးဘာမှရက်တည်လို့မရအောင်ဖျက်ဆီးသွားတယ်။ငါ့ကိုဖျက်ဆီးသွားတယ်။ငါ့ကိုဖျက်ဆီးတယ်မင်းတို့ကဘာမှမဟုတ်လား။မင်းတို့ကလည်းခွေးခွေးခေါ်ခေါ်မင်းတို့ကလည်းမနေရ။ငါဇာပိန်နေလို့ဇာပိန်နေလို့ဇာနာမမင်းနေလို့ငါလမ်းပေးမှာအလူခံစားတဲ့အလူဘဝအတုံးဆုံးလို့လို့ခိုင်းလိုက်ရငါဘဝ။ဒါဝင်ပြီးတော့သူ့ရဲ့ရင်းနှင်းကိုဝင်ပြီးတော့ခံစားပေးလို့ရပါတယ်လူဆိုလို့ချင်း။ဟုတ်ကဲ့ပါခင်ဗျ။အဲကျွန်တော်ပထမအိမ်တဆောင်လေးထင်တယ်အိမ်လူရဲ့နေအိမ်လေးနဲ့ဆောင်းကိုအကုန်လုံးမီးရှို့သွားတယ်မြင်ကွင်းဟုတ်ကဲ့အတက်နိုင်ဆုံးကျွန်တော်တို့တိုင်းရင်းသားညီကောင်မောင်တို့အထက်မှာရှိတဲ့ကျွန်တော်တို့ဥပဒေပညာရှင်တွေကျွန်တော်တို့အသိပညာရှင်တွေအသက်ပညာရှင်တွေအမှန်တရားကိုချစ်မြတ်လို့ရတဲ့ကျွန်တော်တို့ညီကောင်မောင်တွေအခုလိုခံစားနေရတဲ့ဒေသခံပြည်သူတွေခံစားနေရတဲ့ဝတ်ဒုက္ခခံစားချက်တွေကိုကျွန်တော်တို့အတက်နိုင်ဆုံးဝိုင်းဝန်းကူညီဖြည့်ရှင်အမှန်တရားရအောင်ဖြည့်ရှင်ပေးကြဖို့အတွက်ကိုကျွန်တော်ကလည်းဒီတည်ရုပ်တန့်ဖိုင်ကမိသားစုဝင်နဲ့ကိုစားတောင်းဆိုလိုက်ပါရခင်ဗျာဟုတ်ကဲ့ပါဒါဆိုကိုတို့သူတို့ခြေရောကခြေရောမရှိပစ္စည်းလေးတွေကိုဘာတစ်ခုမှမကြံမိသားစုဘဝပြည့်စုံအောင်လုပ်သွားတဲ့အနေထား